လို့ကျင်းဆုံးသူအဖြစ်အမေရိကန်တို့ဒေါ်လာ10တန်းထိစုငွေထုတ်ခံခဲ့ရပြီးလျှို့နေထိုင်လေးရှိတယ်။တာလီဘန်တို့အရေးကြီးဆုံးခေါင်းဆောင်သူဟာပထမဆုံးအကြိမ်ဖြစ်အများပြည်သူမြင်ကွင်းနဲ့တပ်ဖန်ထွက်ပေါ်လာခဲ့တယ်လို့ Vice Stock ကွန်သတင်းဝက်ဘ်ဆိုက်တွေရေးသားဖော်ပြထားပါတယ်။အဆိုအရတာလီဘန်ခေါင်းဆောင်စီရာဂျက်တင်ဟာကာနီဒီမတ်လ9ရက်နေ့တွင်ကပူးမြို့ရှိရဲတပ်နှံကျောင်းတွင်လေးကျင်းပြီးဖြစ်တဲ့လူသစ်များတင်နန်းစင်ဝဲအခမ်းအနားမှာတပ်ပေါင်းရိုက်ကူးမှုခံယူခဲ့ပါတယ်။နာမည်ဆိုရင်ကြော်ကြသည့်ဟာကာနီဂရိတ်အကြီးအကဲလည်းဖြစ်သူစီရာဂျက်တင်ဟာကာနီဒီယခုအခါအာဖဂန်နစ္စတန်အစိုးရအဖွဲ့မှာတော့ယာယီပြည်ထောင်ဝန်ကြီးရာထူးရယူထားပါတယ်။သူဟာအမေရိကန်ဥဆောင်တဲ့မဟာမိတ်အဖွဲ့နဲ့အာဖဂန်နစ္စတန်ရှိအခြားအဖွဲ့များ၏ဖန်ဆီးခြင်းဒါမှမဟုတ်တပ်ဖြတ်ခံရမည်ကိုစိုးရိမ်ပြီးသူ၏ဥပဒေရုပ်ကိုဖုံးကွယ်ထားခဲ့ပြီးမှတော့နှစ်ပေါင်းများစွာကြာမြင့်ခဲ့ပြီဖြစ်ပါတယ်။ယမန်နဲ့အော်တိုဘာလကအသေးခံဘုံးကွက်တို့များ၏မိသားစုအတွက်ကျင်းပပေးတဲ့ပွဲတစ်ခုမှာဟာကာနီယာအများမြင်ကွင်းတွင်နောက်ဆုံးကျင်ထွက်ပေါ်လာခဲ့ပြီးသူ၏မျက်နှာကိုမထင်မရှားခေါဝါဝါတာတွေ့ခဲ့ရပါတယ်။မတ်လ9ရက်နေ့တွင်အတူအချုပ်ပြောကြားခဲ့တဲ့မိကုံးမှာတော့သူကအာဖဂန်လူထုနဲ့တာလီဘန်အစိုးရတို့ကြားယုံကြည်မှုတည်ဆောက်နိုင်နိုင်မယ်လို့မျှော်လင့်ထားကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။မိမိတို့တာလီဘန်အစိုးရကိုချင်းချောက်မှုတစ်ခုအဖြစ်နိုင်ငံတကာအတိုင်းအဝိုင်းကမရှိမြင်တင်ကြောင်းတာလီဘန်တိုက်ခိုက်ရေးတမများ၏အကျင့်ပြတ်ချဆောင်မှုအချို့ကိုမိမိတို့သိရှိပါကြောင်းနိုင်ငံကိုကြောက်ခိုင်းထွက်ခွာသွားကြသည်များလည်းအာဖဂန်တို့ပြန်လာကြရင်တောင်းဆိုပါကြောင်းသူကဆက်လက်ပြောကြားခဲ့ပါတယ်။တာလီဘန်တို့တကြောပြန်အာဏာရလာပြီးနောက်သူတို့အစိုးရသည်နိုင်ငံကတိုင်းဝိုင်းတွင်ထိကျန်နေခဲ့ပြီးတိုင်းပြည်စီးပွားရေးပြိုလဲနေချိန်မှာတော့အောက်ချုပ်ရေးတာဝန်ယူမိလျက်တာဖြစ်နေခဲ့ပါတယ်။အာဖဂန်လူသားချင်းစာနာမှုအကျပ်သေးသည့်အစွန်းတစ်ဖက်သို့နှိပ်စင်းနေတဲ့အပြင်အစိုးရ၏ရက်ဆက်ကြမ်းကြုတ်မှုများပေါ်ဆွတ်ဆွဲချက်များကလည်းဆက်လက်တည်ရှိနေပါတယ်။ရဲတပ်နှံအခမ်းအနားမှာဟက်ကာနေဒီပုတ်ဆိတ်အရှိန်ပြန်ထွက်ပေါ်လာခဲ့ပြီးအနက်ရောင်ခေါင်းပေါင်းနဲ့အဖြူရောင်ပေါ်ဝါရှေတို့ဖြင့်အာဖဂန်ရိုးရာဝတ်စုံကိုစစ်မြန်းထားပါတယ်။သူဒီမိကုံးပြောနေရင်အသက်ပြင်းပြင်းတစ်ချက်ဆိုင်တွင်ကကောင်းဝမ်းချမ်းသာလူတွေများတဲ့စာသားတို့ရွတ်ဆိုဖို့မနေ့အားထုတ်ခဲ့ရကြောင်းတွေ့ရပါတယ်။ယခုမြန်မာကာလမှာနိုင်ငံတွင်းမှာထွက်ပြေးကြတဲ့အာဖဂန်နိုင်ငံသားများစုတို့သည်လူမှု correct media များတွင်ထိတ်ငုံလှောင်မြောင်ကြခြင်းမှာတာလီဘန်တို့ရဲ့ဆွေးရလာတဲ့ပုံရိပ်ဖြစ်နေပါတယ်။